ဒီပါကေရီယာလူမျိုးပွဲတော်မျိုးတော်မိပါခဲ့တာပါဗျာ။တမိုင်းပတ်မှာပထမဦးဆုံးပဒတိုင်းကြီးကိုကြားဖို့ရေးခဲ့တဲ့ဒီပါတော့ဂျက်ဖရီချောင်စာဖြစ်ပါတယ်။သူကလူတရားမျိုးရက်ချက်ပြည်ကြီးနဲ့ဘိုဟီးမီးယားမြေသမီးအန်ကိုရေးစစ်တဲ့ပွဲဆိုရင်ရေးခဲ့တာဖြစ်ပါတယ်။နောက်ပြီးတော့နောက်ထပ်တစ်ခုဦးစားခြင်းကဖြစ်ပွားရေးစတဲ့အခါဆိုရင်ဂလိုဘယ်မှာပထမလုပ်ခဲ့တဲ့မေးနိုင်တ